တော်ဝင်စင်တိုက်ကတော့လုံးဝ international brand နဲ့ညီသွားဆိုတော့နှစ်တိုင်းနှစ်တစ်ခေါက်လုတာပေါ့နော်အာဒါပေမဲ့ဒီနေ့ကျတော့ပွဲကို VVIP visit day အနေနဲ့အဲ့လိုအပျော်လေးတစ်ခုလုတာပါဗျာတော်ဝင်စင်တိုက်လို့ပြောလိုက်တာနဲ့စိန်ယူသွင်းမှလည်းလုံးဝအမခံချက်ကိုအပြည့်ပေးထားပါတယ်ပြီးတော့ပြန်ရောင်းပြန်လဲပေါ့နော်တယောက်ပြန်လဲမှလို့ဆိုနေတယ်ကိုကပေါက်ဈေးနဲ့ပဲတွက်ပေးတာဖြစ်တဲ့ကြောင့်အမခံချက်ကိုအပြည့်ပေးထားချင်ပါတယ်ပွဲကတော့ကျွန်တော်တို့ကတော်ဝင်စင်တိုက်ကတော့လုံးဝ international brand နဲ့ညီသွားဆိုတော့ကျွန်တော်နှစ်တိုင်းနှစ်တစ်ခေါက်လုတာပေါ့နော်အာဒါပေမဲ့ဒီနေ့ကျတော့ပွဲကို VVIP visit day အနေနဲ့အဲ့လိုအပျော်လေးတစ်ခုလုတာပါဗျာဒီနေ့အနေနဲ့ဟုတ်ကဲ့ပါဗျာဒီနေ့ကတော့အထူးတက်လေစီစဉ်ထားတော့ပေါ့နော်ဒီဒီဇိုင်းတစ်ခုချင်းစီကသူကအီတလီနီးပညာနဲ့နောက်ဆုံးတော့ထုတ်လုပ်ပေးထားတာပေါ့เนาะအဲသူရဲ့အီတလီနည်းပြတဲ့ဆက်လက်ပဲတဲ့ဆိုတော့သူကဒီပျော့ပြောင်းနေသူရဲ့ဒီဇိုင်းလေးတွေကတော့ပျော့စိတ်လေးဆိုလို့ရှိရင်လည်းလုံးဝ DF color ကမှ Belgian စိတ်ကိုမှအစင်သက် DF color လေးနဲ့တုံးပေးထားတာဖြစ်ပါတယ်ဟုတ်ကဲ့ကြည်သူတွေလည်းဟွာပေါ့เนาะရေဘေးလည်းရှိနေရဲ့ဆိုတော့ကျွန်တော်ပွဲကိုကြည်ကြည်မလုပ်တော့ဘူးပေါ့เนาะဒါမဲ့လည်းပွဲတည်တည်လေးလုပ်ပေမဲ့လည်းကျွန်တော်ရဲ့right customer တွေအတွက်ကတော့ကျွန်တော်တို့က2025မှာဘလို့ပစ္စည်းတွေအလှဆုံးတွေထွက်နေတယ်ဆိုတာတော့ကိုတော့ကျွန်တော်တို့ကနည်းနည်းလေးအမြည်လေးတော့မဖြစ်မနေကြွေးရဲ့အနေနဲ့ဒါလေးကိုတော့ထည့်လို့လိုက်တာပါဗျာဟုတ်ကဲ့ပါဗျာအာ तू ကဒီဇိုင်းညာမှာဆိုလို့ရှင်လဲ तू ကလူငယ်လူကြီးကြိုက်တဲ့တက်တဲ့ဒီဇိုင်းလေးတွေကိုခိုင်းပြီးပေးထားတာပေါ့နော်ဟုတ်ကဲ့ဒီနေ့မှာဆိုလို့ရှင်လဲအထူးစီစဉ်နေတဲ့ promotion တွေလည်းအများကြီးထည့်ပေးထားပါတယ်ဘလာမပါ customer တွေလည်းပါတယ်ပြီးလို့ရှင်ရဲ့ဒီ3900နဲ့အထက်ဝယ်ယူမဲ့ customer တွေကိုလည်း तू က 5% market လေးလည်းပေးထားမှာဖြစ်ပါတယ်စိတ်တိုင်းဆိုလို့ရှင်ညီမဆိုနှစ်ပေါင်းများစွာညီမပွဲတိုင်းလူလိုပါဖြစ်ခဲ့တာပေါ့เนาะအများနဲ့လည်းလက်ဝဲရင်တိုင်းလည်းဒီကဟိုလက်ဝဲရင်တိုင်းလည်းအများနဲ့တွေ့နေရတာအရေးသွေးလည်းကောင်းတယ်အရန်ဟိုပေါ့เนาะစိန်နေဆိုလို့ရှင်လည်းအရန်သန့်တဲ့ quality တွေပဲတုံးထားတဲ့အတွက်ဟိုပရိသတ်တွေလည်းစိတ်ချရတဲ့အဆိုင်ပါလို့ပြောချင်ပါတယ် Ready 1 2 3 Right now the gallery is being made in the gallery of Omnisor Hill 1992นี่กูตะคาทุกชะชะยาวน่ะซะแล้วปะเนาะตอวินสิงห์ไนท์ดิโลกวยลงไปสมมาเวแม้สุบีส่องนี่จ้ะไอ้สิ่งฉิตูนี่แหละชื่อน่ะปะเนาะดาก็เลยบาเลยสอนิดปองมาซอปะเนาะမျိုးสินเซตัวอ่ะโหมันๆกังๆเนี่ยยาวฉะลาซออะคือสุนิดปอง40จ่อปะ40จ่อชื่อลาပြီးတော့แกๆมาๆเนี่ยสิ่งควอลิตี้ก็เลยก้าวเลยอามาคันจิก็เลยอภิเนี่ยปะเนาะตะเกกูโหโหยมมาตันเตียไม่ชื่อเวปะเนาะแล้วนิดปองมาซอยัตติลาဖြစ်တဲ့အတွက်စိန်ဝယ်ဘူးစောင့်နေကြတဲ့ဒီစိန်ฉิตูเนี่ยအများကြီးပဲแล้วဒီနေ့လည်းတခဲနဲ့ลาဝယ်จ้ะတွေ့တယ်ဆိုတော့ဒီ5ရက်လုံးလုံးမှာရှိနေတယ်ပေါ့เนาะမနေ့10နိုင်ရက်ညနေ9နိုင်ဒီရှိနေတယ်ဆိုတော့စိတ်ချစ်သူတွေစိတ်နေစုဆောင်မှုအတွက် quality ကောင်းကောင်းရနိုင်မှုအတွက်ကိုလာအားပေးဖို့ဖိတ်ခေါ်ပါတယ်ဒီခင်မှာပေါ့เนาะနောက်ဆုံးပေါ့ဒီဇိုင်းလက်ရာတွေဖြစ်တဲ့ဒီအီတလီ look ပေါ့အဲ့ထဲမှာမှာ concept design တွေကိုအဓိကထားပြီးပြထားတယ်အဲ့အနေနဲ့စိန်တွေတွေနဲ့တွဲဖက်ပြီးတော့အမိုက်စာဝတ်စုံတွေပေါ့เนาะအခုခင်းနဲ့လုံးဝ live ဖတ်တဲ့ဝတ်စုံတွေနဲ့အတူပြီးတော့မှအရင်ကအီတလီမှာဝတ်ခဲ့တဲ့အီတလီရဲ့ရိုးရာဝတ်စုံဒီဇိုင်းတွေနဲ့ပေါ့ပြန်ပြီးတော့ရောဆက်ထားတာပေါ့အဲ့နှစ်မျိုးပေါင်းဆက်ထားပြီးတော့မှအကောင်းဆုံးလို့ဖန်တီးထားတာပေါ့တော်ဝင်စိတ်တိုက်လို့ပြောလိုက်တာနဲ့စိန်ယူသွင်းမှလည်းလုံးဝအမခံချက်ကိုအပြည့်ပေးထားပါတယ်ပြီးတော့ပြန်ရောင်းပြန်လဲပေါ့နော်တယောက်ပြန်လဲမှလို့ဆိုနေတယ်ကိုကပေါက်ဈေးနဲ့ပဲတွက်ပေးတာဖြစ်တဲ့ကြောင့်အမခံချက်ကိုအပြည့်ပေးထားချင်ပါတယ်ဟုတ်ကဲ့ပွဲလေးကိုလုပ်တဲ့အတွက်လည်း customer တွေအတွက်လည်းဟို percent တွေပါ short ပေးရတဲ့အတွက်အရန်လည်းကောင်းတယ်ပြီးတော့ဒီလိုမျိုးနှစ်စဉ်နှစ်တိုင်းလည်းဟို customer တွေကိုကြည့်ရပွဲလေးကိုလည်းပြန်လုပ်ပေးရတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်လို့ပြီးတော့ဒီထက်မကလည်းဟိုအများကြီးလည်းလုံနိုင်ပါစေအဲ့လိုတန်းနေလည်းအများကြီးလုံနိုင်ပါစေလို့ဆုတောင်းပါတယ်လို့ဟုတ်အဲကျွန်တော်2025မှာတော့ international trend အရာပေါ့နော်ပစ္စည်းလိုဝက်လက်စားဝတ်တဲ့ design ကပြောင်းသွားတယ်ပေါ့ international တန်းမှာပေါ့နော်ကျွန်တော်တော်ဝင်စိန်တိုင်းဆိုအနှစ်40ကျော်ပါပြီ41နှစ်မြောက်ပါဗျာဒီနှစ်ပေါ့နော်ဆိုတော့ကျွန်တော်အနှစ်40ရောင်းလာတဲ့ဟာရဲ့ trend ရဲ့ဒီ web နှစ်ရဲ့ trend က international trend မှာကျတော့ကျွန်တော်ကလုံးဝ luxury style ရဲ့ limited style ရဲ့အဲ့ style တစ်ခုပြောင်းသွားရပေါ့ jewelry ပြောင်းသွားတဲ့အတွက်ကျွန်တော်တော်ဝင်စိန်တိုင်းကလည်းဒေ international tan light ပေါ့ဒါဒီနေ့ပြောင်းတဲ့ italian style ပေါ့เนาะအဲ့လိုမျိုးလက်ဝက်လက်စား design အမိုက်စားလေးတွေအဲ့အလေးကျွန်တော်တို့
ကျွန်တော်ရဲ့ right customer တွေကိုထုတ်ပြတာပါပြီးတဲ့ခါကျကျွန်တော်တို့နှစ်တိုင်းလဲဈေးရောင်းတဲ့အချိန်မှာကို customer တွေအများတန်းတစ်ဆိုင်မှမအားပေးတဲ့ customer တွေဒီလိုပွဲရဲမှာလာဝယ်တယ်ဆိုလဲကျွန်တော်တို့ discount တွေရှော့ပေးခြင်းနဲ့နောက်အလဲလာတဲ့ကိုရဲ့ right customer တွေကိုလည်းလက်ဆောင်တွေပေးခြင်းနဲ့အတွက်ကိုကျွန်တော်တို့ဒီလိုပွဲလေးလုပ်စီစဉ်လိုက်တာပါဗျာဟုတ်ကဲ့ပါဒီတော့ဝန်ဆောင်ရဲ့လက်ရရပေါ့နော်တနေ့နေ့လည်းမတူဘူးပေါ့နော်အဲပြီးတော့တကယ်လက်ဝဲနာအကြီးတွေကိုတကယ်တစုတစီတည်းမြင်ရတာပေါ့နော်အဲဟာမှာကျွန်တော်ရဲ့ model တွေကလည်းဝတ်ဆင်ပြီးတော့ပြသလိုက်တဲ့အခါကျပို့ပြီးတော့လူပေါ်မှာဝတ်ဆင်တဲ့အခါကျပို့ပြီးကြွားရပြီးပို့ပြီးကြည့်လို့ကောင်းတာပေါ့နော်အဲလိုမျိုးပိုင်ဝင်ခွင့်ရတဲ့တော့လည်းရန်ဝန်သားဖြစ်ပါတယ်ဇင်အောင်ပဲလေးကတော့ဒီ10ရက်နေ့ကနေ11ရက်နေ့ထိ9ရက်တနေ့ကျမှမှာဖြစ်ပါတယ်အာဒီနေ့ကတော့မတော်ဒီ opening show လေးပါတာပေါ့နော်ဒီနေ့မှာတော့ model တနာဘူးနဲ့ opening show ပါမယ်ပြီးလို့ရှင်မင်းဖြတ်ကြလို့ရှင်တော့ဒီဇိုင်နာကိုပြုံးမင်းဆိုတပတ်ခါကြလို့ရှင်တော့ရနာဘူးပေါ့နော်အာနောက်နေ့ကြလို့ရှင်တော့မီကက်ဆူရာသူကဧည့်သည်နဲ့တူတူပြပြရှူရှင်းဈေးဟိုတပုံနေရိုင်းကြီးနဲ့ဈေးရောင်းပြီးတော့မှဖြစ်ပါတယ်ဟုတ်ကဲ့ပါငါရဲ့စလုံးလာဝဲလူအကုန်လဲဒိုဂစ်တွေကိုကျွန်တော်တို့နိုင်ငံခြားကျတော့ပဝါအမိုက်စားလေးတွေမှာထားတယ်အဲ့လေးလက်ဆောင်ပေးမှာပါပြီးတဲ့ခါကျတော့ဝယ်သူတွေအကုန်လုံးလဲပြောရအောင်ကျွန်တော်တို့မဲနိုင်ပြီးတော့မှကန်ဆာမဲတွေလဲဘလမ်ဘာကန်ဆာမဲတွေအများကြီးထည့်ပေးထားပါတယ်ငွေသားကန်ဆာမဲတွေ10သိန်း5သိန်းပေါ့နော်အဲ့လိုမျိုးပေးမယ်အာနောက်တစ်ခါကျတော့အဲဗျာကြီးကလေးချာဆန်ကိတ်ကလေးတွေအဲ့လိုမျိုးလေးတွေပေးမယ်တခြားရွှေဆွဲပြားလေးရွှေကျိုးလေးတွေလဲအကုန်ပေးမယ်ပေါ့အကုန်လုံးဝယ်သူတွေလဲပြောအောင်လက်ဆောင်ပေးတဲ့အနေနဲ့ဟုတ်အဲ့လိုစီစဉ်ထားတာပါဗျပုံမှန်ကတော့ကျွန်တော်တော်ဝင်စိန်တိုက်ကအများသောဖြစ်တော့တထပ်ပဲခင်းရောက်တာပါအဒီလိုပွဲနေဆိုရင်တော့ကျွန်တော်သုံးတက်စလုံးခင်းရောက်ပါတယ်ခင်းရောက်တဲ့အချိန်မှာဘာတွေပါထပ်ပြီးပါလာပြီးတော့ဝယ်လို့ရနိုင်တော့ဆိုတော့တကယ် limited edition ပေါ့နော်လောက international tan ကိုကျွန်တော်တို့ထားတဲ့ပစ္စည်းတွေရှိတယ်အဲ့ဒီပစ္စည်းတွေပါဒီလိုနေမျိုးဆိုရောက်ပါတယ်အဲ့ချိန်မှာလာဝယ်ရတဲ့လူတွေကတော့တကယ်ဆက်ဆက်ပပပစ္စည်းလုံးဝတခြားဘယ်နေရာမှမမရနိုင်တဲ့ပစ္စည်းကိုဒီလိုချိန်မျိုးမှာလာဝယ်လို့လဲရတယ်လက်ဆောင်တွေလဲရမယ် discount တွေလဲရမယ်အဲ့ဒါလေးလဲကျွန်တော်အထူးပြောချင်ပါတယ် promotion အစီအစဉ်တွေကတော့ 5% discount ချမယ်လို့ပြောရပေါ့နော်ပြီးတော့လဲ3ရက်တိုင်တိုင်းလို့မှာဆိုတော့ပိတ်သက်တဲ့အကောင့်ဆုံးပေါ့ဟုတ်ကောင်းစေတဲ့လေဒီထက်မကအများကြီးပွဲကြီးလုံနိုင်ပါစေပြီးတော့ဒီထက်မကလည်းအများကြီးအောင်မြင်ပါစေပြီးတော့ဆိုင်ခွဲကြီးလည်းအများကြီးဖွင့်နိုင်ပါစေလို့ဆုတောင်းမိပါတယ်ဟုတ်အားတော်ဝင်စနေကိုဒါနှစ်ပေါင်း40ကျော်တိုင်အောင်ပေါ့နော်ဆွေစီမျိုးဆက်40တိုင်တိုင်အပိတ်ခဲ့ကြတဲ့ရေယုံကြီးကြီးအပိတ်ခဲ့ကြတဲ့ customer တွေအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ရှင်နောက်များနောက်များမှာလည်း customer တွေအတွက်ကိုအမြဲတမ်းစူးစမ်းပြီးတော့အသစ်အတွေအကောင်းဆုံးတွေဖန်တီးပေးထားမှာဖြစ်လို့ဆက်လက်ပြီးတော့အပိတ်ကြပါအောင်လို့ပြကတင်ပါတယ်စိတ်ချစ်သူတွေအတွက်အမြဲအကောင်းဆုံးတွေပဲပေးနေတယ်တော်ဝင်စနေကခုနှစ်ပေါင်း40ကျော်ကနေစတင်ပြီးတော့ပေါ့နော်နောက်နှစ်ပေါင်းများစွာအတိုင်းပေါ့နော်အာစိန်တွေတွေတကယ်ဒီလက်ဝတ်ရင်တာတွေကိုအကောင်းဆုံးဖန်တီးနိုင်ပါစေလပ်ပစံပြိုင်လက်ရည်တွေနဲ့အတူစိတ်ချစ်သူတွေတွေဖန်တီးနိုင်ပါစေလို့ဆုတောင်းပါတယ်ကျေးဇူးတင်ပါတယ်ဟုတ်ကျွန်တော်တော်ဝင်စိန်တိုက်ဒါတကယ်တမ်းဆိုရင်တော့ကျွန်တော်42နှစ်မြောက်ပါပေါ့နော်ကျွန်တော်အမြဲတမ်းဒီလိုသတင်းကြိုရာဒီမှာဆိုကျွန်တော်တို့ကနှစ်စဉ်ပွဲလေးလုပ်ပြီးတော့မှကျွန်တော်တို့ဈေးရောင်းပွဲလေးလုပ်ပြီးရောင်းချပါတယ်ဒီနေ့လဲကျွန်တော်တို့ကတော့Italy style လေးကိုကျွန်တော်တို့ jewelry ကိုကျွန်တော်တို့ VIP visit day အနေနဲ့ကျွန်တော်တို့ရှေ့ရဲ့ဆယ်လ24ရာနေမှာ12ရဲ့ဆယ်လ24ထိကျွန်တော်တို့9ရက်တိုင်တိုင်ခင်းချင်းရောင်းပြမှာဖြစ်တဲ့အတွက်အဲကျွန်တော် right customer တွေရောတခြားမှာအဝေးရောက်တဲ့ customer တွေရောကျွန်တော် customer အစ်တွေရောတော်ဝင် site ကိုဒီလိုရဲမှာလာပြီးတော့မှတေချာစိတ်လေးတွေကိုတေချာရွေးဝယ်ပြီးအားပေးကြပါလို့ကျွန်တော်ဖိတ်ခေါ်ချင်ပါတယ်ခင်ဗျာ